ဟေးဒီနေ့ကျွန်တော်ထပ်ပြီးပြောပြချင်တာဘာလဲဆိုတော့တကယ် reality life event မှာကျွန်တော်တို့ဘယ်လိုရိုက်ကြမှာဘယ်လိုလုပ်ကြမှာလဲဘယ်လိုစီစဉ်ကြမှာလဲဘယ်လို manage လုပ်ရမှာအော် production တစ်ခုမှာကျွန်တော်တို့ဟာဒီလိုမျိုး event တွေလဲပါကောင်းပါလိမ့်မယ် wedding တွေလဲပါကောင်းပါလိမ့်မယ်တကယ်ဖြစ်နေတဲ့ real life တကယ်ဟာကြီးမှာကျွန်တော်တို့ကဘယ်လို control လုပ်ရမှာဘယ်လိုလုပ်ရမှာဆိုတာသိဖို့လိုပါတယ်အဲ့တော့ကျွန်တော်ဘယ်လို manage လုပ်လဲဆိုတာတစ်ချက် ไล่ออกโอเคโอเคเดี๋ยวอะคือเรานอกแทบเกลอจินน่ะดิโลမျိုးอีเวนต์นี่ป่ะไลฟ์ไกลอ่ะได้อะคา live တကယ်လောက်ရတဲ့အခါအဲ့ဒီခါတွေမှာဓာတ်ပုံကိုဘယ်လိုနေရာမှာထားမယ်ဗီဒီယိုဘယ်လိုနေရာမှာထားမယ်မူမန့်ဖြစ်တဲ့ destabilizer တက်ထားတဲ့ camera တစ်ခုကို steady cam ကိုဘယ်နေရာမှာထားမယ်အစားရှိဖြင့်အဲ့ဒါတွေကိုကျွန်တော်တို့ကဖန်တီးရပါနေရာတွေထားသူပုံတွေပြီးတော့ဘယ်လိုနေရာကိုတို့အနောက်ဆက်ဖြစ်လဲဘယ်လိုနေရာကိုတို့အနောက်ဆက်မဖြစ်ဘူးလဲအစားရှိဖြင့်ဓာတ်တွေကို control လောက်ရပါတယ်တကယ်လုံနေတဲ့အီမန့်တစ်ခုမှာဘယ်နေရာမှာလွဲချော်လို့မရပါဘူး overall control လုပ်ဖို့အတွက်အကုန်လုံးမြင်စားတဲ့နေရာတွေပြီးတော့အကုန်လုံးချုပ်ပြီးကြည့်ထားရပါဒီလို event လုပ်တဲ့အချိန်တွေမှာတို့မှဒီလိုမျိုး camera တွေ audio team တွေ lighting ဖွဲ့တွေအဲ့ဒါရသအကုန်လုံးတွဲပြီးတော့ကျွန်တော်တို့ကအလုပ်လုပ်ရပါတယ်ဒီလိုမျိုးအလုပ်လုပ်နေတဲ့အချိန်မှာအဖွဲ့တစ်ခုချင်းစီကနေပြီးတော့မှလေဟာမှုမရှိအောင်အကွက်စိတ်နေအောင်တောင်းစိတ်နေအောင်အားတွေအကုန်လုံးကျွန်တော်တို့က စုပေါင်းအားဖြင့်လောက်ရပါဘူးဒီလိုစုပေါင်းပြီးလောက်လိုက်ရတဲ့အတွက်ကျွန်တော်ရီဇတ်တစ်ခုဟာတကယ်အကောင်းဆုံးရီဇတ်တစ်ခုကိုရမှာဖြစ်ပါတယ်โอเคပါဒီနေ့တော့ကျွန်တော်ပြောချင်တာဒီလောက်ပါပဲတကယ်အီဗန့်တစ်ခုမှာကျွန်တော်တို့ဘယ်လိုလို့ဘယ်လိုနေရာမှာထားမယ်ဘယ်နေရာတွေမှာဘယ်လိုမှသုံးမယ်ဆိုတာကိုသိလုံလောက်ပါပြီဒါစ်အီနော့ပါပြီးတော့အီဗန့်တစ်ခုလုံးကိုကျွန်တော်တို့ကဖြစ်လာတဲ
ကျွန်တော်ခုလက်ဆန်တန်းတာလို့တန်းထားပြီးတော့ကိုယ့်လက်နှစ်ဖက်လုံးရဲ့အဆုံးတွေကိုကြည့်ကြည့်လိုက်ပါအဲ့ဒါဆိုရင်ကျွန်တော်တို့ white angle view ဘယ်လောက်ထိမြင်ရလဲဆိုတာတွေ့ရပါလိမ့်မယ်โอเคပါနောက်ဒီပါတွေ့ပါမယ်